ချက်ထားတော့မကြောက်ပါဘလို့ပဲချစ်ချစ်ရောက်ရရှောက်တွဲခဲ့ရှင်ဆဲလေးတောင်းအဆုံးမှာပေါတရာလောင်မဲဆွဲချင်းတော့ကလေးသိမ်မပြောက်ခင်ကြုံမှာချောက်ခါမြောက်တဲခွဲချင်အရင်ကခံစားဘူးပေမဲ့ရှင်ထဲမှာဟာတာတာဖြစ်လို့အစားထိုးပြီးတွဲဖို့ကားပါမရှာဖြစ်ရရတာအပြစ်ပုံချမေးလိုက်ချင်တယ်တစ်ဖက်ဆောင်နဲ့တွဲတွေတွေ့ခနန်းလို့ဘေးတိုင်းမြင်နေတဲ့ချင်းတွေနားထောင်နေရင်စိုးတာလဲစေးတမျိုးပါပ
ို့ရှာခဲ့ဘဝတော့ခွဲပြီးတယောက်ထဲထွက်သွားချင်တာဘာတော့လဲမိငါသက်လက်ချီပါအောင်လို့ဇက်ကနေစကားထွက်ခဲ့မိမချတတ်သည့်မျက်ရည်လဲမင်းကြောင့်မချတတ်ခဲ့ပြီးမင်းပြောတဲ့နှစ်သိမ့်စကားတွေကြောင့်အတက်ခဲ့မိတာတွေ့ပြီးရှောက်ချင်နေနေအခုဆိုပေးရသွားလေအစလာတော့ပြောင်းလို့ပြန်ရှာဖို့ခက်ပြီးတရားတို့နဲ့တည်ချီကိုထုံးနေလုံးလုံးဆုံးဝါလုံးနေဆုံးဝါလုံးနေဆုံးဝါလုံးနေဘယ်လိုဖြစ်တရားမလဲချက်သူပြောချီတော့များစွာကိုမင်းနဲ့ဆက်ဆံရေးပြည်လဲဖို့အတွက် peace လုပ်ထားရမိဘတို့ရဲ့ဖီးအားကြောင့်တယောစဉ်ထိပုံများလာရင်ငါပေးတဲ့ချင်းကိုတစ်ချက်တက်ပြီး repeat လုပ်ထားပါချစ်သူပဲသွားမယ်ဘာလို့မယ်စတန်တော်ဥတည်ရတဲ့ငါပေါ်ဆက်ဆံရေးတွေလဲမမှန်တော့ဘူးရှင်ကားလို့ပြန်နေချမယ်လေခဏခဏပြောလဲမမ်ရှော့ဘူးတည်ငါလောက်ပဲဖြစ်ဖြစ်တော့ကွာမင်းမျက်နှာလေးကိုပြန်မဖူးချင်တာချစ်သူလူတိုင်းကိုကြွားတဲ့မင်းရဲ့ချစ်ကဘလောက်ထင်ကြီးကြလဲလေတည်စည်းကြလဲမလို့ဘာဆိုပြင်းမရှာတယောက်ကိုတယောက်ပြင်ကြည့်ပါဘဲမို့ဝင်ကြည့်ပါမျက်တာဖြစ်လာတော့မြင်မိမှာပဲနားလေမှုဖြစ်ထားတယ်မတက်စားမဖောက်ရင်ပြီးတာပဲဆိုဒီစိတ်ချမ်းသာတာအဓိကပဲမို့အမြဲလို့စိတ်ဆင်းရဲမှုတွေပေးတယ်အချက်မှာပြီးမလာလဲဒိုးတွေညောင်လို့စီးချလိုက်တာတစိမ့်နေတိမှာပဲမို့အသေးကိုမိတစ်ခါလဲရှုမျက်ရည်တွေစီးကရှုရတယ်ဘီရှောက်ချင်နေနေအခုဆိုပေးအောင်တော့လေအစနာတော့ပြောင်းလို့ပြန်ရှာဖို့ခက်ပြီးတရားတို့နဲ့တည်တည်ကိုထုံးနေလုံးလုံးဆုံးဝါလုံးနေချင်းရဲ့ဆုံးကန်းတိုင်ပဲသွားဖို့မလုံးသန်းနိုင်နေတော့ငါရဲ့အတ္တကိုမင်မာနာတွေကပုံလာနိုင်မှာမသွားပါနဲ့တားလေထွက်သွားတာပဲမားတယ်ပန်တယ်ချားမှပြက်သားတဲ့ဖြေကိုနားမှထက်ချားတယ်ရရမင်းတော့ကျေးပုံကဆုံးဖြတ်တာမရင်ချက်သေးလို့လားမဟုတ်ဘူးရှင်းချက်ပေးတာနှလုံးသားတက်ကိုမင်းတော့ပေးမလို့ပါမင်းတက်တွေးပုံကပြောပြမယ်ချစ်ပြတ်တွေးထိုးစကားတွေနားထောင်တတ်တာအချစ်တင်ကန်းစာမင်းမတက်သေးလို့ပါတချင်းထက်ရေးပုံငါ့ကိုအားတယ်ပေးမယ်မင်းကအနားမနေပေးလဲညှော်လေးချက်ကတော့ထားနေသေးတယ်အနာရီဘေးဖေကအချစ်တွေဝါကွက်လွဲပြီးအနာသမဲ့ဒီဒံရပြေးနေမရှိကထထွက်ခဲ့